ကျွန်တော်တည်တပတ်ပါဝင်ရှင်ပြိုင်မဲ့တခြင်းကလေတပြည်တို့မှွှေထားတဲ့ခြင်းပါခင်ဗျ။ဟိုအတိကအတိတစ်ခါကျတော့ကျွန်တော်အမေအလဲပေါ့နော်။သူကမမဦးလာထွတ်တဲ့ခြင်းနဲ့ဆိုအမြဲတမ်းအိမ်မှာဖွင့်နေတော့ကျွန်တော်တို့ငငယ်ကလေးကနားယင်ခဲ့တာ။နားယင်ခဲ့တော့ကျွန်တော်ရဲ့ပပဦးလာထွတ်ကကျွန်တော်အိုက်တော့ဖြစ်သွားတာပေါ့။အဲ့ဒါအတိကကျွန်တော်အမေကြောင့်။အကိုဆိုင်းတူးဆိုင်ကသူ့ရဲ့ဒီအတန် run ကနည်းနည်းလေးသူကအမြင့်မှာရှိတယ်ပထမတော့ C sharp key နဲ့တင်အမှုရန်ကအဲ့ဒါကို D key နဲ့ဟိုဆိုကြည့်တယ်နေတော့ဆိုမဲ့တချို့နေရာလေးတွေမှာနည်းနည်းလေးဆိုရတာကြက်တယ်လို့မျိုးခံစားရတယ်ပေါ့နော်ဟုတ်ဟုတ်ရှင်းတဲ့နောက်နေကိုရောနေတာဟုတ်ကဲ့ဒါတော့အဆင်ပြေတယ်ဟုတ်ကဲ့ဗျအတန် D ပါဆရာ D ဟုတ်ကဲ့နောက်ခုနအတန်နည်းနည်းကတ်နေတော့နည်းနည်းလေးထပ်ကျူးထားကြည့်လိုက်မယ်ဆရာရပါပါဟုတ်ကဲ့ကျွန်တော်ရဲ့ vote နံပါတ်က MD005 ပါခင်ဗျကျွန်တော်ကိုနောက်တစ်ဆင့်တက်လန်းဖို့ကျွန်တော်ကိုပုတ်ပေးပြီးတော့မှအားပေးကြပါလို့ပြောချင်ပါတယ်ခင်ဗျတင်္ဂလာပါ The beautiชวยทาเยอเชมตุบวะณีชาเนอเซนตันแลเวกวาเนมะเพมันแลตวยมาตะเลเซกันโตโดเพมาด้วยตีบาตะเลดาบิเมตันยอကောင်းတဲ့အသံကြီးလေးကိုမိုက်နေတာပဲเนาะအင်မတန်လေးစားချစ်ခင်ရတဲ့အကိုကြီးဆန်းနှက်လက်ထွေရဲ့เนาะဒါလေးကိုဘယ်လိုမျက်မှတ်ချက်ပေးမလဲဆိုတာကိုကိုကြီးမှတ်ချက်စကားလေးကြားချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကောင်းကွက်တီးရတော့အများကြီးပဲဟိုဆရာဆန်းတရားလက်ထွက်ကသူအသံအေးအေးနဲ့တချင်းကိုပုံမှန်လေးပဲသိမအော်ဘူးလေเนาะညင်ညောင်းလေးဆိုသွားတယ်ဒါပေမဲ့သူကျတော့သူပါဝါကြီးပါအပြည့်ထုတ်ပြီးဆိုသွားအဲ့တော့လေအရသာတမျိုးရပြန်ဟုတ်နောက်တစ်ခုကရှမ်းတန်ဝဲတာလေးကလေဖြောက်လို့ပြင်ရော်လေနော်အဲ့ဒါလေးကလေအဲ့ဒီပါဝါကြီးနဲ့နှုတ်လှလှလေးတွေဆိုတဲ့အချိန်မှာရှမ်းသာဝဲဝဲလေးကထပ်ပြည့်ဆွတ်လိုက်တော့တမျိုးအစ်စ်ရတာရပါတော့ကျွန်တော်တို့စီးမျောသွားတယ်ခင်ဗျားရဲ့အချိန်မှာဟုတ်ကဲ့ပါဗျာအရန်ကောင်းတယ်လို့ပြောခြင်းနဲ့ performance ကိုယ့်အကူပုံမှန်လေးပဲဆိုသွားတယ်တချင်းဆိုသွားတယ်အတန်နဲ့ဝေစားစင်ရင်မှုနဲ့အရန်ကောင်းတဲ့အရသာတခုရပါတယ် voting နဲ့အများကြီးရပြီတော့နောက်အဆင့်ကိုထပ်မံတက်လှမ်းနိုင်ပါစေလို့ကျွန်တော်လေးဆန္ဒပြုပါတယ်ခင်ဗျာโอเคပါဗျာကျေးဇူးတင်ပါတယ်ကိုကြီးဟုတ်ကဲ့ကိုကြီးကျေးဇူးတူရတယ်ပါတယ်ခင်ဗျာချင်းငယ်ချင်းငယ်မတ်ချက်စကားတန်လေးကိုလည်းပြောပြပါဦးကိုဆိုင်အတွက်ကို
ကိုရှမ်းကြီးကိုတွေ့ရင်ကျမရီရီချင်တာဘာကြောင့်မှမသိဘူးတကယ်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 ကိုချစ်တာပါတံမောကရှမ်းကြီးရလေတကယ်ကိုမြန်မာဒန်ကြီးကိုခန့်ခန့်ညံ့ညာတိစုံနိုင်တာနော်မသူတန်ဝဲဝဲနဲ့ဟို performance တွေလှုပ်သွားတာများမတိမတာလေးတခုတော့ပြပြကြီးလှုပ်သွားနိုင်လေသိတယ်နော်ပောက်တယ်နော်ဖရာလေးတွေအဲ့အဲ့အဲ့ပြီးပြီးလောက်လောက်လောက်ပါနိုင်တယ်တကယ်ရှမ်းကြီးတကယ်တော်တယ်ကွာအာကဲအော်တကယ်ပါရင်းနဲ့ထီအောင်တပါသူ့ကိုကြွေတာကြွေတာအဲ့အဲ့ပြီးတော့ဗာလဲအဲ့တချင်ကတပီသူမတ်ရွှေထားချစ်ကေခံစားချက်တချင်လေးအရန်ကြိုက်ခဲ့တာအာတယောက်တော့သူကချစ်ကေကိုထားလို့ခေါ်တာဟုတ်ဟာထီသွားထီသွားတာဟာတိထီသွားတာအလကားပါချစ်ကေစိတ်ဟိုစိတ်ကူးရင်ပြောတာပါအလကားပါတကယ်ကြိုက်တကယ်ကြိုက်တယ်ရှမ်းကြီးကိုလည်းကြိုက်တယ်တချုံလည်းကြိုက်တယ်အဲ့တော့ဖို့တင်နေအများကြီးရပါစေကိုရှမ်းကြီးရဲ့ကိုရှမ်းချောအများကြီးတကယ်ပါဗျာချစ်ကေအများကြီးပါလေဗျာချစ်ကေနော်အဲ့လိုမျိုးပတ်ချက်စကားလေးတွေကိုတမိုးရှိပါနော်တကယ်ကိုကြည်ကြည်နန်းနန်းနဲ့တကယ်ကိုကြည်နူးပြီးတော့ပတ်ချက်ကလေးတွေပေးတာတွေ့ရတဲ့အတွက်ကျေးဇူးတင်ပါတယ်ချစ်ငယ်ကြီးနော်အဲချစ်ငယ်ခေါ်တယ်လို့ဒီဘက်ကကိုရှမ်းကြီးကိုလည်းအရင်ကျေးဇူးတင်ပါတယ်ဗျာနော်ကျေးပါခင်ဗျာကျေးဇူးတင်ပါတယ်အဲ့တော့တရှိအပင်ညာတဲ့ပြိတ္တများအားလုံးပေါ့နော်ကျွန်တော်ဘင်းသားဒီတပည့်သူမတ်ရွှေရှမ်းကြီးကိုပေါ့နော်voting ပြင်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ voting ကိုစားပြုနံပါတ်ကတော့ MD 0005ဖြစ်ပါလေခင်ဗျာเนาะအဲ့ဒါကိုကျွန်တော်တို့အဲ Atom Sync ကမှာ777ခုနှစ်သုံးလုံးရိုက်နေပြီးတော့ MD 0005ဆိုပြီးတော့မှာကျွန်တော်တို့ voting ပေးလို့ရပါတယ်ခင်ဗျာအဲ့တော့ voting ကို Atom Sync တစ်ခုတည်းနဲ့သာလျှင်ပေးလို့ရမှာဖြစ်ပါတယ်တူးချင်းစီအတွက်ကိုတော့အကန့်အသတ်မရှိ voting ကိုကြိုက်တဲ့လောက်ပေးနိုင်တယ်ဆိုတဲ့အကြောင်းသတင်းကောင်းပါပါစီခင်ဗျာကဲအဲ့တော့ကိုရှမ်းကြီးအောင်မြင်စွာနဲ့တက်လန်းနိုင်ပါစေလို့ဆုမကောင်းတောင်းလိုက်ပါရခင်ဗျာဟုတ်ကဲ့ပါဗျာကျေးဇူးအများကြီးတင်ပါတယ်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကျေးဇူးပါ